ဆုရဲကိုစုကိုတကယ်ချစ်လို့ပါဆုရဲကို့ကိုဖြေပေးလိုက်တော့နော်ဆုရဲဘာမှမစဉ်းစားပါနဲ့ဆုရဲစုကို့ကိုဖြေပေးမယ်ဆိုရင်လေနတ်ပြန်ဆုနဲ့တူလက်ထက်ဖို့အတွက်ကိုစီစဉ်လိုက်တော့မယ်လေဆုရဲနော်ဆုရဲအကြိုင်းမစဉ်းစားပါနဲ့တော့ဆုရဲကို့ကိုဖြေပေးလိုက်တော့နော်တော်မအဖြစ်မပေးနဲ့ညီမလေးညီမလေးရောက်ကြားယူမယ်ဆိုရင်လေအမလိုမျိုးခလေးထမ်းရမယ်ပြီးတော့အမလိုမျိုးရောက်ဆုံးမှာအရင်တော့ကလေအမကညီမလေးလိုပဲလှနေတာရောက်ကြားယူလိုက်ပြီးတော့ဒီမှာရောက်ဆိုးသွားဟဲ့အဲ့လိုကြီးလားရောက်ကြားတွေကဒီလိုပါပဲမယူခင်တော့ဆိုချစ်တယ်ချစ်တယ်အခုအမကိုပဲကြည့်ပေါ့ခလေးတယောက်နဲ့အထောက်ထောက်နဲ့သူနှင်ချလိုက်ပြီးပဲသွားမှန်းကိုမသိဘူးအဲ့ကြယောက်ျားတွေကိုလော်လော်လေးနဲ့ဘယ်တော့မှအပြေမပေးနဲ့ညီမလေးအမတော်တော့မယ်လမ်းခွေတော်ဒီဟဲ့သူ့ဘဝကလည်းတနာဖို့ကောင်းလိုက်တာဟဲ့ညီမရှင်ကျမကိုလေချစ်မယ်ဆိုလို့ရှိရင်အချိန်တောင်းနဲ့တောင်းမှုဆောက်သိလားအဲ့တော့မှရှင်ကိုမှပြန်ချစ်နိုင်မယ်သိလားခုတော့သွားမယ်ဒါပဲဟမ်ဟောဆုဟောဆုရဲ့အဲ့လိုမလောက်ပါနဲ့ဆုရဲ့ဟိုမိမလေးတမျိုးกว่าဟိုင်းဟဲ့ဆုဟာ